အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ရံဖြစ်တတ်သောလင်းမယားဆိုတဲ့ပုံမြင်လေးပဲဖြစ်ပါရရှင်။ဖိုးစံနဲ့မဲရှိတို့ဟာတကြက်ကြက်နဲ့ရံဖြစ်လေးရှိရင်ဘာမဟုတ်တဲ့အကြောင်းအရာအသေးအဖွဲကလေးနဲ့လည်းရံဖြစ်တတ်ကြတယ်။ဒါကြောင့်အိန္ဒိနာချင်းတွေကသူတို့ရံဖြစ်တိုင်းလာရောက်ဖြန့်ဖြေးပေးတတ်ကြပေမဲ့လေရံဖြစ်တဲ့အကြောင်းရင်းကိုဘယ်သူမှမမေ့ကြတော့ပါဘူး။ဟောရနေ့လေဖိုးစံနဲ့မဲရွှေတို့ရံဖြစ်ကြပြန်ပြီလေ။ဟေးမဲရွှေမင်းတတော်ရှာရှိပါလား။ကျုပ်ဘာသာကျုပ်ရှိတော့တော်ကဘာလို့ချင်သေးတယ်လဲ။မင်းနာမည်ကိုပြောင်းပြချင်တာပေါ့။မင်းနာမည်ဟာမဲရွှေမဟုတ်ပဲမဲရှိဖြစ်ဖို့ကောင်းတယ်။ငါလိုကောင်းမလို့အမိုက်ခံပြီးမင်းကိုပောင်းနေတာ။အောင်မာကြီးကျယ်လိုက်တာတော့ကိုတော်များဘာများအောင်မေ့နေလို့လဲ။ဟာငါကောငါဘာဖြစ်လို့အောင်မေ့ရမှာလဲ။ငါကောနဲ့ငါကွဲနေတာမှမဟုတ်တာ။ဖိုးစံကတော့စကားကိုစိတ်ထဲပေါ်လာတဲ့အတိုင်းပြောလိုက်ချင်တာဖြစ်ပါလေ။ဒီလိုပြောတာကိုပဲမဲရွှေကသူ့ကိုနောက်တီးနောက်တောက်ပြောတယ်လို့ထင်သွားတယ်။ဒါကြောင့်မဲရွှေဟာဖိုးစံရဲ့စကားကိုဘလို့ပြန်ပြောရမှန်းမသိဖြစ်သွားတာကြောင့်ဗဇက်ကဘာမှပြန်မပြောတော့ပဲလက်ကငရုတ်ကြည့်ပွေးကိုလှမ်းမိဆွဲပါလေယော။ဖိုးစံကမဲရွှေရဲ့နှုတ်ကလွတ်တဲ့စကားလုံးတွေကိုတော့မကြောက်ပါ။သို့တော့လက်ကလွတ်တတ်တဲ့အရာတွေကိုဆိုရင်ငရုတ်ကြည်ဝေးကိုမဆိုးထားပြီးရောင်မကို၎င်းထမင်းအိုဟင်းအိုများကို၎င်းခွဲရောက်ပကံများကို၎င်းအာလုံးကြောက်တီးကြီးဖြစ်တယ်။မကြောက်ရည်လည်းမဖြစ်ပါထိုအရာများကိုပြစ်လောက်လိုက်ခြင်းကြောင့်ဘိုးဆန်းဟာရလက်အနေနဲ့နောက်စီမှဖူးသွားခြင်းနှစ်ဖူးတွင်နောက်တစ်ဖူးပေါ်၍စူစူပေါင်း၃ဖူးဖြစ်သွားခြင်းကြောအောင်ခြင်းခါနာခြင်းစသည်တို့ဖြစ်ရတယ်လေ။ဒါကြောင့်မဲရွှေကငရုတ်ကြည်ဝေးကိုလှမ်းဆွဲရင်ဟန်ပြင်းလိုက်ကလေးကပဲဘိုးဆန်းဟာအိမ်ရှိဘက်ကိုခြာကနေလှည့်ပြေးပါပြီ။မဲရွှေကလည်းဖိုးစံကိုမမီလိုက်မှဆိုသဖြင့်ပို၍မြင်မြင်ဆန်းဆန်းပြုလုပ်ပါတယ်။ဖိုးစံအင်းရှိဘက်မရောက်မီအုံမီထိတ်အောင်ပြီးနောက်စီကိုချိန်ပြီးလက်ထဲကငရုတ်ကြည်ဝေးကိုပြစ်ထလိုက်တယ်။ဖိုးစံကအင်းရှိနဲ့အိမ်နောက်ဖေးကိုအကူမှရှိတဲ့တကားအောက်ပံကိုခလုတ်တိုက်မိပြီးလဲကြမသွားတော့လဲရှေကိုငိုက်ဆိုင်ဖြစ်ကဟတ်ထိုးထိုးသွားခဲ့တယ်။ငရုတ်ကြည်ဝေးဟာသူ့ရဲ့ဦးခေါင်းပေါ်ကတဝီဝီနဲ့ပြတ်ကျော်သွားပြီးရံပွဲပြင်းရန်ကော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 ်နဲ့အိမ်ရှိမတက်လာတော့အိမ်နီးချင်းဥပိန်ဤနှစ်ဖူးကိုထောက်ခနဲထိမှန်လေတော့တယ်။ဥပိန်ဟာဟဲတေပေါ့တေပေါ့အမလေးဟာလို့မိတန်းရင်မြေပေါ်ကိုတောင့်တောင့်ကြီးနောက်ပြန်ဒုံကနေကြသွားပါလေ။ဟဲ့မဲရွှေဘာတော့အော်မာတော့ရှိသေးသလား။မာတယ်ရှင်ဘာလဲတော်ကကျုပ်ကိုတေးစေခြင်းမီလား။တော်တေးစေခြင်းပေမဲ့ကျုပ်မတေးနိုင်သေးဘူးမာတယ်မာတယ်အေးနေမသေးသေးပေမဲ့ဒီမှာဥပိန်တော်ဆက်နေပြီဟာနင်းတော်အမှုရောက်တော့မေးဟုတ်တော့မဲရှိဟာမိဖို့ကြောင့်ကပြေးထွက်လာတယ်။အိမ်ရှိမှာဆန်းဆန်ကြီးပက်လက်လန်နေတဲ့ဥပိန်ကိုတွေ့တဲ့အခါလန့်ပြီးမဲရှိမိလဲကြောက်သွားတာပေါ့။ဖိုးစံကလည်းစိတ်ညစ်သွားတယ်။နှစ်ယောက်စလုံးတော့ဆက်နေကြပြီ။မဆန်မကွေးပဲကောင်းကောင်းမွန်မွန်ရှိနေတာငါတယောက်ပဲရှိတော့တယ်။အဒီလိုတွေ့ပြီးသူစိုးရိမ်လာတယ်ယခုနေ့တကြီးလာလည်းရင်သူကိုယ်သာဖမ်းချုပ်စောင်းစည်းမှာကိုသူတွဲပြီးတော့စိုးရင်လာတယ်။တွင်ရင်တွင်ရင်နဲ့ပဲသူဟာအလွန်စိတ်ညစ်လာတယ်။မဲရွှေအပေါ်မဖောက်ပြန်ယနေ့ထိချနေခဲ့တယ်။လို့တော့တရမ်းမှနာမအေးရထာဝစဉ်ရန်ဖြစ်နေရတယ်။ဖိုးစံဟာအလွန်ပဲစိတ်ညစ်ပြီးရွာပြင်ကိုထွက်လာခဲ့တာပေါ့။ရွာပြင်မှာရေကန်ကြီးတစ်ကန်ရှိတယ်။ထိုရေကန်ကြီးဟာတိတ်ကိုမကျဝန်းသားပေမဲ့အလဲကောင်နာကအလွန်နှက်တာကြောင့်ဘသူမှမစင်ဝန်ကြဘူး။စင်သွားသူများလည်းပြန်၍ပေါ်မလာကြတော့အမှန်တော့ကဤရေကန်ကြီးရဲ့အလဲကောင်မှာအလွန်နဲ့တော့တွင်းကြီးတွင်ရှိပါလေထိုတွင်တွေကကဘာလေကြီးတကောင်ထွက်ထွက်လာပြီးစီးတဲ့လူတွေကိုဖမ်းယူစားတော့လေရှိတယ်ထို့သောကဘာလေကြီးကတွင်တွေကထွက်လာလျင်ရေအောက်တွင်သာနေ၍ရေမျက်နှာပြင်ပေါ်ကိုတလေတထားမရှိတာကြောင့်ဘသူမှမတွေ့မြင်ဘူးကြပါဘူးရေကန်နာကိုရောက်တဲ့အခါဖိုးစံကစိတ်အလွန်ညစ်လာတာနဲ့တေးခြင်းလဲတေးပါစေတော့လို့စိတ်ကူးပေါက်ပြီးဝစ်လာတဲ့ပစိုးအနီရောင်ကလေးကိုပို၍မဲမဲမမြန်ထက်မှန်ဝစ်လိုက်ပြီးအနာကတစ်ပင်ပေါ်ကိုတက်တဲ့အရင်နောက်ကံပေါ်ကိုကိုင်းနေတဲ့တစ်ကိုင်းဖျားကကံရဲ့အလဲကိုအတင်းခုန်ချလိုက်တဲ့ရေထဲကိုရောက်တာနဲ့တပြိုင်နက်ဖိုးစန်းဟာကျောက်ပြီးမိမျောသွားတာပေါ့ထိုအခိုင်မှာပဲရေလဲကောင်တွင်းတဲ့ကဘာလေးကြီးကလည်းအရှိန်ပြင်းစွာနဲ့ထွက်ပေါ်လာရင်အပေါ်ကကြလာတဲ့ဖိုးစန်းကိုအရှိန်ပြင်းစွာနဲ့တိုက်မိလိုက်တဲ့လေကြီးတိုက်လိုက်တဲ့အချိန်ကြောင့်ဖိုးစန်းဟာကံထဲကလွင့်စင်တွက်သွားတယ်။ကံထဲမလန်မကန်လှဲပေါ်မှာလှဲတစ်စီးကကောက်ရိုးတွေတင်ပြီးတော့မောင်းနေလာတယ်။မိုးပေါ်ကိုလွင့်တက်သွားတဲ့ဖိုးစန်းဟာထိုကောက်ရိုးလှဲပေါ်ကိုပြန်ကြတယ်။ဖိုးစန်းကတတိမေလဆာနဲ့မေနေစေ
လေသမားကလည်းသူ့ရဲ့လှဲပေါ်မှာလူပိုတယောက်ဖြတ်ခနဲရောက်လာတာကိုမသိပဲဆက်လက်မောင်းနှင်သွားနေစေ။ကောင်းငင်ထဲမှာပြန်ဝဲနေတဲ့ငှက်ကြီးတစ်ကောင်ကတော့မူလှဲပေါ်ကဖိုးဆန်းကိုမြင်လိုက်ပါတယ်။ဖိုးဆန်းဝတ်ထားတဲ့ပစိုးနီနီကြောင့်ဖိုးဆန်းကိုလူးလို့မထင်ပဲအသားတကြီးတစ်ခုလိုထင်မဲ့သွားတယ်။ဒါကြောင့်ငှက်ကြီးကအရှိန်ပြင်းစွာနဲ့ထိုးဆင်းလာပြီးလှဲပေါ်မှာမိတ်မျောနေတဲ့ဖိုးဆန်းကိုဆွေကနေချီပြီးကောင်းမွန်ကိုပြန်သက်သွားတယ်။ဖိုးဆန်းကသတိရခြင်းတလို့လို့ဖြစ်ကအနှဲငယ်လူးလုံပြီးပါဇက်ကအဟဟအဟုတ်ဟုတ်လို့ချောင်းဆုပ်လိုက်ကြပုံငှက်ကြီးကလည်းအတန်ထွက်လာတော့မှအသားသေးမဟုတ်မှန်းတီးပြီးတော့လမ်းပြန်ကလွတ်ချပြီးဆက်လက်ပြင်းထန်သွားပါတယ်ဖိုးဆန်းလည်းကောင်းငင်မော်ကနေပြုတ်ကျလာပြီးတောဟုတ်ကလေးတစ်ခုတည်းကခြုံဖို့ပေါ်ကိုပြုတ်ကျသွားတယ်မေမျောနေစေပါပဲမကြခင်မှာဖိုးဆန်းပြန်သတိရလာတယ်ခြုံကိုလက်နဲ့ပြန်ရှင်ပြီးကုတ်ကုတ်ကလေးထွက်လာတယ်သူပဲနေရာရောက်နေမှမသိချေသူသတိရတာဟာစိတ်ညစ်လို့ရေကန်နဲ့ခုံချတီးခဲ့တာကိုသတိရတယ်။ထို့သောယခုရောက်နေတဲ့နေရာကရေဆိုလို့တစက်မှမရှိတစ်ပင်ချုပ်ပုတ်တွေသာရှိတယ်။ဟဲငါတေးသွားပါကောလား။သူကိုယ်သူတေးပြီးသားကြီးဖြစ်နေပြီလို့ထင်ပြီးဝမ်းနေတယ်လို့ဖြစ်မိသွားတယ်။ထို့သောတေးခဲ့ပြီးမှတော့ရောက်ရဘဝမှာနေထိုင်ရင်စိတ်ပိုင်းဖြစ်လိုက်ပြီးတော်လန်ကလေးကနေရှောက်လာခဲ့တယ်။ထိုအခါယဟန်တပါစွန်ကန်ရကပြန်လာနေတာကိုမျက်နှာချင်းဆိုင်တွေ့လိုက်ရတော့ဟောဟိုဟာတော့ဖုန်းကြီးပဲငါဟာပိတ်တာဖြစ်နေရင်လည်းကိစ္စမရှိဘူးဖုန်းကြီးဆိုတော့ကြောက်မှာမဟုတ်ပါဘူးဒါပေမဲ့ဖုန်းကြီးမြင်အောင်တော့ကိုယ်ရောင်ပြမှာဖြစ်မယ်လို့တွေးလိုက်တာပေါ့ဖိုးဆန်းကသူ့ဘာသာသူစိတ်ကူးကဖုန်းကြီးတန်ကိုမေးလျှောက်ရန်ရှိတာတွေကိုကြံနေထို့တော့ကိုထင်ပြခြင်းကိုဘယ်လိုလုပ်ရမှန်းသူမသိချေဟဲခက်ပြီငါကလည်းတေးပြီးခါစားဖြစ်နေတော့ကိုထင်ပြတာဘလို့လို့ရမှမသိဘူးသူဟာဖုန်ကြီးနဲ့စကားပြောလို့လာတာကြောင့်ကိုထင်ပြတဲ့နီးကိုစိတ်ကူးပေါက်တယ်လို့လုပ်ကြည့်တယ်ငါ့ကိုမြင်စေလို့ဆိုပြီးပါဇက်ကဆိုကားဆွေကနေခုံလိုက်တယ်အနီးကိုရောက်တဲ့အခါဖုန်ကြီးကသူ့ကိုအံအားတင်ပြီးတော့ကြည့်တယ်စိတ်ထဲမှာတော့လူပြက်တော်တော်လမ်းမှာအယူနဲ့တွေ့နေရခြင်းဟာအန္တရာယ်ရှိနိုင်တယ်လို့မှတ်ယူသွားတာပေါ့အယူကိုချော်မှဖြစ်မယ်လို့လည်းကြံစည်လိုက်တယ်ဖိုးဆန်းကမတော်တဆပိတ်သားဖြစ်နေလျင်ဖုံးကြီးလန့်သွားမှဆိုရာကြောင့်မျက်နာကိုတတ်နိုင်သမျှချိုချိုထားကအရှင်ဖရာလိုလျှောက်ကြတယ်။ဖုံးတော်ကြီးကလည်းမတော်တဆအယူကစိတ်ဆိုးသွားမှကိုဆိုရာကြောင့်မျက်နာကိုတတ်နိုင်သမျှချိုချိုထားပြီးချော်မော်သောလေတန်းနဲ့ဘာများတော့တကားလေးရဲ့လို့ပြန်ဖြေတာပေါ့။အဟဲဟဲတပည့်တော်လျှောက်တင်စရာတခုရှိပါရဲ့ဖရာ။ဟေးဟေးလျှောက်ပါကွာလျှောက်ပါတကူမဟုတ်ဘူးဆယ်ကူအခုတည်းကလျှောက်တင်တဲ့လောက်လျှောက်เอ้ยดีตะคู่เลยไปชอกท้าจินดาบาพะยาหึดาเพียงเลยตะคู่เลยไปชอกท้าบาตะกาเลยลูฮาเตบี้ยินน้ามะวะจาတော့คลี้เปลี่ยนผิดตาจีเบล่ะพะยาลูจี้ตันผิดตาမျိုးก็ရှိပါသလားพะยาဟာရှိတာဗောตะกาเลยဒါမျိုးကိုឧបปฏิวาမျိုးဟာနောက်ဘဝမှာမိခင်ရဲ့ဝမ်းပိုက်ရဲ့ဝင်မနေတော့ပဲတခါလေးลูจี้ตันผิดตาဗောဘလို့တော်ဝမျိုးလဲพะยาနတ်တွေဗောตะกาเยဟာဟန်ကြပြီဟေ့ဖိုးဆန်းကလှော့ခနဲအော်ပြီးလမ်းဘေးတော့ကမြင်ရင်တွေပေါ်ကိုဂျွန်းထိုးလှိမ့်နေဖုန်းကြီးကလည်းနောက်ကိုပြန်မကြည့်တော့ပဲခတ်တုတ်တုတ်ကြွားသွားတော့ရေဖိုးဆန်းကခဏကြာဂျွန်းပြချင်းကိုရက်လိုက်ပြီးစိတ်လိုက်မှန်ပါလုံမိတဲ့အတွက်ဖုန်းကြီးတော့ဘာထင်သွားသလဲမသိလို့တွေးပြီးရှက်မိတယ်လို့လို့ဖြစ်သွားတာပုံဒါကြောင့်ကိုယောင်ပြန်ဖြောက်ထားမှပဲလို့ကြံပြီးကိုယောင်ပြန်ဖြောက်ဖို့လုပ်ပါတယ်ကိုယောင်ပြန်ပြောက်တာလဲဘာလို့ရမှန်းမသိတာကြောင့်လုံမီလို့ရတနေရာထဲမှာဆွေကနေကုန်ပြီးပျောက်စီလို့អော်လိုက်တယ်။အဲဒီနောက်သူကိုယ်သူကိုယောင်ပြုတ်ပြီလို့ထင်မှတ်ပြီးခြေဦးတရားကိုဆက်လက်လျှောက်လာခဲ့ပါတယ်။မကြခင်မှာပဲသူဟာဖုန်ဘရင်တပါးရဲ့နန်းတော်ဝင်းကြီးနာကိုရောက်သွားခဲ့တယ်။နန်းတော်ဝင်းကြီးဟာမြင်မာသောတစ်ပင်ဝါပင်တို့နဲ့ကာယံထားတယ်။လူတရဲကြော်ကြော်မြင်တဲ့ဝင်းတရံဖြစ်တာကြောင့်အပြင်ဘက်မှနေ၍အတွင်းဘက်ကိုမမြင်နိုင်ချေ။အီတိုင်းမိမာဘရင်ကြီးဟာအလွန်မင်းစကားနဲ့၍တဘောကောင်းနေအလူဒါနာကိုလည်းများစွာဝါဒနာပါရယ်အနီးအပါတိုင်းမိတကူမှဘရင်ကဤဘရင်ကြီးရဲ့တဘောကောင်းမှုကိုအခွင့်ကောင်းယူပြီးဝင်ရောက်တိုက်ခိုက်သိမ့်ပိုက်ရန်ကြံစည်နေတယ်။ထို့သောဤတိုင်းမိမာဘရင်ကြီးကိုမူမတ်သေးနာပတိများကကြီးညိုချစ်ခင်လွန်းနာကြောင့်ဘရင်ကြီးအတွက်အသက်အသေးခံ၍ကောက်ွယ်ပေးကြမဲ့သူများစွာရှိနေပါရယ်။ဒါကြောင့်ရန်သူဘရင်ကြီးဟာစင်မပြိုင်ဝန့်ကြီးသို့သောသူများတိုင်းမိကိုတင်ပတ်ခြင်းနဲ့မတရားလုပ်ပါကြောင်းဤဘရင်ကြီးကိုလောက်ကျန်တပြက်ခြင်းလာတယ်။ဒါကြောင့်တရှိုရေစီလုကအလစ်ချောင်းပြီးဘရင်ကြီးရဲ့အသက်ကိုတည်ရန်ကြံပါလေ။ရန်သူဘရင်ကြီးရဲ့တရှိုရေကလည်းနန်းတော်ဝင်းထဲမှာရောက်ရှိနေပြီးအမျိုးမျိုးအလစ်ချောင်းနေကြတယ်။ယခုအချိန်မှာဘရင်ကြီးကအယုတ်အလတ်အမျက်မရွေးအလူကြီးပေးနေနေရ
နန်းတော်ဝင်းကြီးတဲ့စားတောက်သူများတယုံယုံနဲ့ဖြစ်နေကြတယ်။ဘယင်ကြီးကိုယ်တိုင်ကလည်းဝင်းချန်တော်ဥယျင်ထဲမှာဟိုသွားတီသွားနဲ့စားကြသူတွေလောလောငငစားကြရပါဤလိုလိုက်လံကြည့်ရှုနေတယ်။ထိုအချိန်မှာရန်သူဘယင်ကြီးရဲ့တချို့တယောက်ကထတ်လာစွာသောဓမြငိုကိုင်ကခြုံငယ်တစ်ခုရဲ့နောက်မှနေ၍ဘယင်ကြီးလာကိုဆောင်ဆိုင်နေခဲ့တယ်။အခါအခွင့်သင်လျင်ဘယင်ကြီးကိုလှုပ်ကြံတက်ဖြတ်ရန်ပေါ်ဖိုးစံကလည်းရောင်ပေရောင်ပေနဲ့ဝင်းချံရဲ့အပြင်ဘက်နာကိုရောက်ရှိလာတယ်။ဝမ်းထဲမှာလည်းစားလောင်လာခဲ့တယ်။ငါထင်တာနတ်ဆိုတာစားလာရင်နတ်တုတ်သားတွေရောက်လာတယ်။ငါကြတော့အခုထိနတ်တုတ်သားလည်းရောက်မလာပါလား။ငါကခက်ချောချောနတ်ထဲကနေတူတယ်။အလိုဟိုဟာဘာပါလဲ။ကုသူကန်နဲ့လို့ဇပွဲတွေခုံနေပိတ်မှန်တွေမရှိတာကြောင့်နတ်တုတ်သားဟာလမ်းပေရောက်နေတဲ့ထင်ပါရဲ့။မှန်စံဟဲခွေးကြီးဖိုးစံကသရွေထွေကအနာကတိတ်ရွက်များနဲ့လက်ကိုတုပ်ပြရတယ်။ထိုအခိုက်မှာသူဟာတစုံတစ်ခုကိုမြင်မိသွားတယ်။မလန်မကန်မှာတရက်ကိုင်းအမြင်မှာဆင်ထားတဲ့ဒန်းကိုမြင်မိသွားတာပါ။ထိုအခါစိတ်ကူးအကြံတစ်မျိုးပေါက်လာတယ်။ငါနတ်ဖြစ်နေပြီပဲ။ကောင်းငင်ကပြန်သွားရမှာပေါ့။ဒါပေမဲ့ကောင်းငင်ကိုထမပြန်ခင်နေနေတော့လင့်ချေပေးထားမှာဖြစ်မယ်။ငါကမူးတက်ပါပြီနဲ့တော်တော်ကောင်းငင်ကြီးမှာပြန်နေခိုက်နတ်ကြီးမူပြီးခွေးကြကြရင်လူတွေဝိုင်းရတော့မယ်။အဒီလိုကြံစီပြီးလေထဲမှာပြန်တန်းစဉ်မူးဝေခြင်းမရှိအောင်လေ့ကျင့်တဲ့သဘောနဲ့ဒန်းပေါ်ကိုမတက်ရက်တက်စီတယ်။ထို့နောက်ကျိုးတွေကိုလက်ထမှတ်နဲ့ခိုင်ကလွှဲတော်တာပေါ့။လွှဲလွှဲလွှဲလေတွေကအရန်တိုးဝေတာကြောင့်ဖိုးစံဟာမျက်လုံးကိုတော့ကောင်းကောင်းမဖွင့်ထားနိုင်ပဲပုံဝင်းကျင်ကိုဘာမှကောင်းစွာမမြင်နိုင်တော့ပါဘူး။အရှင်ကပူပူပြီးတော့ပြင်းလာတယ်။တရက်ကိုင်းကြီးကလည်းပူပူပြီးညွတ်ပင်ညွတ်ပင်ဖြစ်လာတယ်။ကောင်းကင်မှာနေသားတကြပြန်ကျင်လွန်လာတဲ့ဖိုးစံဟာအာထုံကွန်ဆိုင်စိတ်ဆက်ပြီးလွှဲရန်နေတာမကြပါဘူးတရက်ကိုင်းကြီးကကျွတ်ခနဲတွင်တွင်ကျိုးပါလေရောဒန်းဘော်ကဖိုးစံလဲကျိုးမြန်ကြတာပေါ့သို့တော့သူဟာအနာတရဘာမှမဖြစ်ခဲ့ပါဘူးဘာကြောင့်လဲဆိုတော့ပန်းချုံကွဲကလေးတစ်ခုရဲ့နောက်မှာကုတ်ကုတ်ကလေးချောင်းနေတဲ့ရန်သူဘယင်ကြီးရဲ့တရှုကိုပေါ်ကိုကြားရောက်သွားတာကြောင့်ပါပဲဖိုးစံကခြုံကွဲကနေထထွက်လာခဲ့တော့တရှုကတော့ပြားကပ်ပြီးမိမျောကြရင်ခဲ့တာပေါ့မျက်စီရှိမှာမြင်နေရတဲ့မြင်ကွင်းကြောင့်ဖိုးစန်းကပူပူပြီးတော့စားလာမှုသိလာတယ်။လူတို့ဟာဝိုင်းကြီးဝိုင်းငယ်နဲ့ဘယင်ကြီးအလူဒါနာပြူနေတဲ့စားကောင်းတောက်ပွဲတွေကိုခေါင်းမဖော်နိုင်အောင်အားရပါရပလောက်ပလောင်စားတောက်နေတာကြောင့်ပဲ။သူတို့ကသူတို့နာကဖြည့်၍ငင်းရင်လျှောက်သွားကြတဲ့ဖိုးစန်းကိုမမြင်နိုင်ကြပါ။လိုအပ်သောအစာများကိုလက်လံဖြည့်တင်ပေးနေကြတဲ့မင်းယောက်ျားတွေကဟိုဒီလူလာတော်လာနေကြတာမှန်ပါတယ်။တို့ရရင်အာရပါရပါဇက်ကြီးတွေဖြဲ၍နင်းကန်ထိုးသိမ့်စားတော့ကြတဲ့လူတွေကြောင့်ဇပွဲဝိုင်းနေမှာထာဝစင်လိုလိုအစားအစာတွေဖြည့်တင်ရန်လိုအပ်နေတာကြောင့်မင်းယောက်ျားတွေလည်းအလုံးရှုံလွန်လာတာကြောင့်ရောင်ပီရောင်ပီနဲ့ဖျက်လျှောက်သွားတဲ့ဖိုးစံကိုဂရုမပြုနိုင်ကြပါဘူး။ဒါကိုပဲဖိုးစံကသူ့ကိုယ်ရောင်ဖျောက်ထားတာကြောင့်လူတွေကသူ့ကိုမမြင်လို့ထင်ပြီးပြုံးပင်ပြုံးမိပါလေ။အဲဒီနောက်သူကတမျိုးဆက်ပြီးစဉ်းစားပြန်နေတော်ရုံတယောင်ဝိုင်းနေဝင်၍စားလျင်တင့်တော်ရုံစားဆောင်များကိုသာစားရမည်။မြင့်မြတ်သောဝိုင်းနေဝင်၍စားလျင်ကောင်းကောင်းစားတော့ရမည်။ဒါကြောင့်သူဟာဝိုင်းနှံအောင်လျှောက်ကြည့်ရဲ့။ရှင်ဘယင်ကြီးကနန်းတော်ရင်မြင်ကဝိုင်းနေမှာဝင်ထိုင်နေ။သူ့ရဲ့ဝိုင်းမှာသူတယောက်ထင်။ဘယင်ကြီးကထမင်းစားဖို့လက်စီးရဲ့။ထိုအခိုက်ဖိုးစန်းကခတ်တီတီနဲ့ဝိုင်းရှိကိုရောက်လာပြီးကြက်ပေါင်ကြော်ကြီးကိုစက်ခနဲဆွဲယူထိုင်စားရဲ့။ဘယင်ကြီးကတော့ဤအယူဟာစာလာလွန်းနာကြောင့်နိုင်ယူစားတော့တာလို့တွေးပြီးသဘောလောင်လာတဲ့သူဖြစ်တာကြောင့်ဘာမှမပြောဘဲထမင်းကိုငုံစားနေတာပေါ့အနီးအနားကမင်းယောက်ျားတွေကလည်းဘယင်ကြီးဘာမှမပြောတာကြောင့်ကျင်းနဲ့စွာခွင့်ပြုထားတယ်လို့သဘောထားပြီးလူသည်များကိုဖြစ်ပေးတယ်ဖိုးစံကတော့ဤအခွင့်အလန်းဟာသူ့နိုင်ဖြစ်ကြောင်းသူ့ဘာသာသူစမ်းသပ်ကြည့်နိုင်မယ့်အခွင့်ကောင်းလို့သဘောထားတယ်ဘယင်ကြီးကကြက်အသေးတုံးကိုယူပြီးသူ့ရဲ့ထမင်းမုံမောကိုစားဖို့တင်လိုက်တယ်ဖိုးစံကစကနေနိုင်ယူစားရည်တပံဘယင်ကြီးကနောက်ထပ်ကြက်ပန်းတစ်ခုကိုယူထားတဲ့အခါဖိုးစံကစကနေဆွဲယူပြန်တယ်ဘယင်ကြီးဟာတရာတရားကျွဲဝါလာတဲ့သူဖြစ်တာကြောင့်ဘာမှမပြောပါဘူးငမောလာသူကိုကျွေးမွေးရခြင်းဖြစ်တာကြောင့်သူ့မှာကုသိုလ်ပေါ်ရထူတယ်လို့ယူဆကပြုံပြုံကြည့်နေခဲ့တယ်ဖိုးစံကလည်းနတ်ဘဝဟာတတော်စင်ရှိတာပဲကိုယောင်ပြုတ်လို့ရတယ်လို့ကျင့်နေပြီးပြုံပြုံကြည့်ဖြစ်နေတာပေါ့ဖိုးစံကထမင်းဝါတဲ့အခါနန်းတော်ဘောကိုတက်၍အကောင်းဆုံးသောတလွန်ကိုရှာဖွေကဝင်းရောက်လဲလျောက်အိတ်လိုက်တယ်။စည်းစိမ်ရှိလာတာကြောင့်အိတ်ပြောသွားခဲ့တာပေါ့။အိတ်ချင်းတန်းလို့ဘယင်ကြီးရောက်လာတဲ့အခါသူ့ရဲ့အိတ်ရာမှာဖိုးစံဝင်းရောက်အိတ်နေတာကိုတွေ့လိုက်ရတယ်။သို့သောသဘောကောင်းလာတဲ့ဘယင်ကြီးကကြေကြေနက်နက်နဲ့ပဲခွင်လွတ်ပြီးသူကိုယ်တိုင်ကတော့တလွန်ရဲ့ဘေးကျန်းပေါ်မှာကော်စောနေပဲလှည့်အိတ်လိုက်တယ်။သ
Dagang jo chingo yao to, shandu bing ji at the shoot yoga, bing ji o lo chan the piabu, lead up yin bedinga ne cho win la rabo. Do ye let him alley, at water loss, what the young ji go gang lanky barry. Do ha, the long si go mammy or larry. Bing ji ha, a mounne ma e lura jamalo, meet him, shibu. Taja, the shoe halley, mounne ma be, the long si go mammy, the yu shall lag it. The long now shall do, the long boga, lugo, tobo, the miango, a sin in pianare. တလန်းတလန်းတလန်း သူဟာ အမောင်ထဲမှာ ခြေတံမကြမ်းရအောင် ချွတ်နေပြီးတော့ ရှောက်လာတာနဲ့ အမြ တလွန်နဲ့ တဖြည်းဖြည်း နီးကလာတယ် တလန်းတလန်းတလန်း တရှူဟာ ဓမြောင်ကင်သားရဲ့ လက်ကို ပိုမြောက်ထားတယ် ဟိုက် တရှူက မမျောလင့်ပဲ ကျမ်းမြေပေါ်မှာ ကန့်လန့်ကြီး အိတ်နေတဲ့ ဘယင်ကြီးကို အမောင်နဲ့ ခလုတ်တက်မိပါလေရော အဒီလို ခလုတ်တက်လိုက်တာနဲ့ တပြိုင်နက် လူစိုးဟာ တလွန်ပေါ်ကို ကန့်လန့်ဖြစ် ဟတ်တိုးကြသွားတယ် သူရဲ့တကိုယ်လုံးဟာတလွန်ကိုကြော်ပြီးခြေထောက်တစ်ဖက်သာဖိုးဆန်းရဲ့မျက်ခွက်ပေါ်ကိုကျသွားတာပေါ့ဖိုးဆန်းကတော့ညနေကစားတောက်ခဲ့ရတဲ့စားတောက်ဖွဲ့ရီကိုအိမ်မက်ထဲမှာပြန်မက်နေခဲ့တာကြောင့်အိမ်မက်ထဲမှာပဲစက်ပေါင်းကြိုကြီးကိုအားရပါးရကြိုက်ပြန်နေလူစိုးကငယ်တန်းမအောင်အာကြိုက်တယ်ကြိုက်တယ်လို့អော်ပြီးတော့យုံတော်တာပေါ့ဖိုးဆန်းကသူ့ရဲ့ခြေသလုံးကိုလက်နှစ်ဖက်နဲ့កាញ
เจ้ามีว่ากูจะตัวเรื่องลูซูการ์โอชั้นเชียงเบียนท่าบีและเทม่าทำยังไม่ทูบีโร่ผู้สังกันนั่นเองเขาองจิโก้แต่จะเนื้อทูราปูผู้สังอาตะลงบอกว่าทั้งเลียเป้เมาเนี่ยมาเช่นนั้นบ้างนะชีเนี่ยกันไรตาเจ้าชีก้าลูซูเย่ไปกูเตะแกมีตัวบีลูซูฮ่าอิงกันเนี่ยมีก้าเจ้าบอกกูเป็นหลังเลียจ้าลาย สูญญาณนี่เจ้ามีเหยาจารีฮะมีอะไรก็อยู่สั่งลาจารีค่ะสั่งเนี่ยมาเลนวารีไปยังจีก้าตลอดน้ากูกลาเลยผู้สังอาโกยังบอกสิลูซูบีตลอดบอกมาทายคงยาไปยังจีเนี่ยต้องเงินพี่ตัวเลยเชื่อไหมจีเจ้ากูมีเวลามีน้าเวมาหอบผู้เลยหอบบาร์เลยมาหอบเต้าผู้พยาอะกูมามีเนี่ยมาหอบละอะกูมามีอะไรอยู่ละกูอะกูมามีน้าบอกสั่งกันมาเมียนี่ละเบอซะ มาหูเต้าบุ้มจีหูเต้ตู้ยูเฮ้ผู้สังอาไม่ลองพิมพ์มีตัวเลยพาพิลูเอ๋อตัวเดเลยจู่กูพาจังตู้ยูลูกเข้ามาเดเลยแต่เนี่ยนี่ลองเห็นนี่ลูกจานี่ยาตู้ยูโม่ปอถ้าพี่เอเชียเมืองจีก้าเนี่ยนี่กันเองก้าเมียนี่ปอเฮาล่ะจะโน้กันมาเฮาปะตู้ยูฮาบีอาพาเรพี่ก็มีเลยพาพิลูเลยเจ้าฮาลูบัวเตวีน้าบัวกูเก็บี น้าบัวกูยังไปได้แต่นี่มาปอมันเนี่ยบูเจ้าฮะเขาตีปฏิบัติปะอุปปัตติลูกพี่บาร์เอ้ทุนาไปยังจีก้าไม่รอผู้สังอาจังส่งเปลี่ยนพี่บาร์เลยค่ะไปยังจีเนี่ยใจอะตัวเด็กบางหนูฮะตั้งแต่พี่บาร์ยิ้มมาจ้าเลยไปยังจีก้าผู้สังเจ้ายันตัวเด็กชูกูพามีเลยแต่พัดได้ไม่ก้าไปยังกูเลยแต่ตีเนี่ยสวยเช่นตีน่าจังยันตัวไปยังฮะน้องเนี่ยไปดรามาเจนสีบาหูเสด็จไม่กูเจ้าเย่จะสาบอยู่ละกันเลย ไปยังจีก้าผู้สังกูว่าทายไม่ใช่กูอ่ะค่ะไม่ใช่ยังไงคะเสียงมีรูปอ่ะปอค่ะแล้วไล่ดูกับพี่เลยแม่ไม่หาชีกันไม่มาทายมีงูนี่ร้องขอแก่ยาเลยสูแม่มาพี่อ่ะจะนอนอยู่มาอยากเข็มหัวชีกันได้เส้นเดียวลูกในเจียงยีกันไม่มาล้างงูนี่ยาละพี่อ่ะตู้เส้นเดียวแม่ไม่มีเดล่ะแม่มีมาชีกันมาทัวร์ตัวเราโก้ชัวร์ตัวเดียวกันมีเนี่ยพี่ลูกบ้าแม่ไม่งาตู้กูเชื่อพี่พี่นี่ละชีกันน่ามาพูดอ่ะงูนี่ยาดีเดล่ะ งูมาเวพยาตู้มาชิมาตู้โก้ติดสวนแล้วนี่มีมันตียาบาร์เวพยาถ้าพี่ตะเกลือตู้มาเดียยันพี่เอามาละมาพี่ตัวบาบุพยาตะเช็ดเช็ดนี่รอมาบ้าไปยังจีก้าอาจจะปีละจังผู้สังทบบอลอะไรอาสามารอเมื่อช่วยกันเล่นตัวเป็นเมื่อไปยังจีก้าเชื่อพี่มาวันตาตัวเลย ไปยังจีก้าผู้สันนุ่นเลยไม่อยากกูช่วยงูสุนัขด้วยไม่อยากสอบเป็นบีเชื่อเพื่อนเลยยังกว่าไม่รู้สึกว่าชัวร์กูเปลี่ยนผู้ไปเลยจ้าปอเมื่อช่วยงาการกังหนูเขาที่ไปที่ทะเลพี่ดอมรู้เมื่อช่วยการอตัวยาวจะพาพี่เรื่องกูมาตีบ้าตัวโตตัวรู้ฮะเตะจีเยี่ยมพี่จ้ารอบ้าบุเรกุยปมมีลีการอที่นี่มาเป็นปีสองตัวบ้าบีเช่น่าเสียงบีจ้าเรื่องประเดี๋ยวมีอารมณ์มิงลาชิตอนนี้ยังมีกูไปใส่ในจ้าบ้าเช่